မင်္ဂလာပါဆက်ဆက် English language ကိုလည်းကြိုဆိုပါရစေမနေ့ကကျွန်တော်တို့တွေ present continuous questions နဲ့ပတ်သက်ပြီးတော့အတူတူလေ့လာခဲ့ကြတယ်ဒီနေ့နောက်ထပ်တစ်ခါအတူတူဆက်ပြီးတော့လေ့လာကြည့်ကြအောင်เนาะဒီမှာတော့ကျွန်တော်တို့တွေ unit 5 I do I work I like စသည်ဖြင့်ပေါ့နော်ဒီနေ့ကျွန်တော်တို့သင်ရမယ့်သင်ခန်းစာလေးကလေ့လာမယ့်သင်ခန်းစာလေးကတော့ simple present ဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ဆိုတော့ simple present ရဲ့ပုံစံလေးကတော့ verb 1ပေါ့ v အကြီးလေးနဲ့1လေးနဲ့ဟုတ်ပြီနော်အဲ့လိုလေးရေးထားပေါ့ကဲ A လေးကိုကြည့်အောင် we read a lot ကျွန်တော်တို့စာအုပ်တွေအများကြီးဖတ်လို့ရှိတယ်အဲ့တော့ they have a lot of books အဲ့တော့သူတို့မှာစာအုပ်တွေအများကြီးရှိတယ် they read a lot သူတို့စာတော်တော်ဖတ်တယ် he is eating an ice cream cone သူကရေခဲမုတ်စားနေတယ် cone ဆိုတော့ကတော့ပြောတာနော်ကတော့နဲ့ထည့်ထားတဲ့ရေခဲမုတ်ကို ice cream cone လို့ခေါ်တယ်အဲ့တော့ ice cream cone စားနေတယ် he likes ice cream သူရေခဲမုတ်ကြိုက်တယ်ပုံလေးကိုလည်းကြည့်အောင်နော် I like ice cream နဲ့ငါရေခဲမုတ်ကြိုက်တယ်ဒီအောက်ကိုဆက်ကြည့်မယ်ဆိုရင် they read he likes I work စသဖြင့်simple present အဲ့တော့ simple present မှာကျွန်တော်တို့ကပုံစံ2မျိုးရှိမယ်ဘယ်လိုပုံစံ2မျိုးလဲဆိုတော့ I we you they ဒီဟာတွေကိုဆိုတော့ကျွန်တော်တို့က verb ကိုဒီတိုင်းပဲပြန်ရေးရုံပဲမှာ read like work live watch do have he she it ဆိုရင်တော့ verb လေးတွေမှာ s ဒါမှမဟုတ် es လေးတွေပေါင်းပေးရမှာ reads likes works lives watches does has ဟုတ်ပြီနော်ကဲ remember တယ်မှတ်ထားဖို့ရတယ်တဲ့ he walks she lives it rains စသဖြင့်အဲ့တော့ I work in an office ကျွန်တော်ကအလုပ်မှာရုံးမှာအလုပ်လုပ်တယ်ပေါ့ office ဆိုရုံးမှာအလုပ်လုပ်တယ် my brother works in a bank ငါရဲ့အကိုကတော့ဘဏ်တစ်ခုမှာအလုပ်လုပ်တယ်ဟိုမှာ not မရေးရဘူးတဲ့ my brother work ဆိုပြီးတော့မရေးရအောင် now Emily lives in Houston Emily က Houston မှာနေတယ် Houston ဆိုတာ USA မှာရှိတယ်နော် Houston Texas နော်စသဖြင့်အဲ့တော့ Emily က Houston မှာနေတယ် her parents live in Chicago သူ့ရဲ့မိဘတွေကတော့သူ့ရဲ့မိဘပေါ့နော်သူ့ရဲ့မိဘတွေကတော့ live in Chicago မှာနေတယ် it rains a lot in the winter အဲ့တော့ဆောင်းရာသီမှာမိုးအတော်ရွာတယ်ရွာလေးရှိတယ်ပေါ့အောက်ကိုကြည့်အောင် I have I နဲ့ဆိုရင် have နဲ့တွေ့တယ် he ရဲ့ she ရဲ့ it ရဲ့ဆိုရင် has နဲ့တွေ့မယ်အဲ့တော့ John has lunch at home every day အဲ့တော့ John ကလည်း has lunch ဆိုတော့နေ့လေသာစားလေးရှိတယ် at home အိမ်မှာပဲ every day နေ့တိုင်း John ကအိမ်မှာပဲနေ့လေသာစားလေးရှိတယ် for spelling ကျွန်တော်တို့မှတ်ထားဖို့ပေါ့နော် spelling လေးတွေကတော့ s ဟုတ်ပြီနော် verb တစ်ခုမှာ s နဲ့ဆုံးမယ် sh နဲ့ဆုံးမယ် ch နဲ့ဆုံးမယ်ဆိုရင်တော့ကျွန်တော်တို့ကအဲ့ဒီ verb ရဲ့နောက်မှာ es လေးတွေပေါင်းပေးရမယ်မှာ pass passes finish finishes watch watches နောက်တစ်ခု y နဲ့ဆုံးတဲ့ verb တွေမှာဆိုရင် y ကို i ပြောင်း es ပေါင်းမယ်ခေအဲ့တော့ study studies try tries အဲ့လိုပဲတဲ့ do ဆိုရင် does go ဆိုရင် goes ဒီထိနားလည်မယ်နော်ကဲတော့ b လေးကျွန်တော်တို့ဆက်သွားအောင် we used it သုံးပေးမယ် the simple present verb 1ကိုဘယ်နေရာမှာသုံးလဲဆိုတော့ for things တဲ့အရာဝတ္ထုတွေ that are true in general ရေဘူးရအားဖြင့်မှန်တဲ့အရာကိုပြောချင်တာအမြဲတမ်းမှန်ကန်နေတဲ့အရာတွေမှာသုံးမယ်ဒါတော့ကျွန်တော်မှတ်ထားတဲ့ဟာပေါ့နော်အဲ့တော့အမြဲတမ်းမှန်ကန်နေတဲ့အရာတွေမှာသုံးမယ်ဥပမာနေကြီးကအရှိရက်ကထွက်တယ်နော်အနောက်ရက်ကိုဝင်တယ်ရေက100 degree Celsius မှာစူတယ်0 degree Celsius မှာခဲတယ်ဒါတွေအားလုံးကအမြဲတမ်းမှန်ကန်နေတာဥပမာတနင်္လာနေ့မို့လို့နေကြီးကအနောက်ရက်ကနေထွက်ပြီးတော့အရှိရက်ကိုဝင်တာမျိုးမရှိဘူးကြာတာပရင်းနေမို့လို့လေတောင်ရက်ကနေထွက်တယ်ဥပမာအနောက်ဘက်ကြီးကိုဝင်သွားတယ်စသည်ဖြင့်ဒါမှမဟုတ်အရှိဘက်ကိုဝင်သွားတယ်ဒါမျိုးမရှိဘူးနေကအရှိရက်ကနေထွက်မယ်အနောက်ရက်ကိုဝင်မယ်ဒါအမြဲတမ်းမှန်ကန်နေတာအဲ့တော့ရေက100 degree Celsius မှာစူတယ်အဲ့တော့ကိုယ်အိမ်မှာရေနွေးလို့ရှိရဆိုရင်ရေနွေးစူပြီးဆိုရင် temperature တိုင်းလို့ရတဲ့ဟာလေးနဲ့တိုင်းကြည့်လိုက်100 degree Celsius တော့တနင်္လာနေ့မို့လို့အင်္ဂါနေ့မို့လို့မရှိဘူးခေါင်းတော့ရေတဲ့အဲ့လိုပဲကိုယ်အိမ်မှာရေခဲတက်တာထဲမှာဆိုရင် refrigerator ထဲမှာဆိုရင်ရေခဲနေပြီဆိုရင်0 degree ဆိုရင်ရေခဲနေပြီပေါ့နော်ရေခဲတုံးလေးဖြစ်နေပြီပေါ့နော်အဲ့တော့အမြဲတမ်းမှန်ကန်နေတဲ့အရာတွေမှာကျွန်တော်တို့က simple present လို့ခေါ်တဲ့ for 1ကိုသုံးမယ် or ဒါမှမဟုတ်တဲ့ for things တဲ့အရာဝတ္ထုတွေ that happen sometimes အမြဲတမ်းဖြစ်နေတာ or ဒါမှမဟုတ် all the times တစ်ချိန်လုံးဖြစ်နေတာ
ပြောချင်တာအမြဲတမ်းဒါမှမဟုတ်တစ်ခါတလေပေါ့နော်ဒီလိုမျိုးလှုပ်လေလှုပ်ထရှိတဲ့အရာတွေမှာသုံးတယ်ကဲအောက်ကိုကြည့်အောင် I like big city ကျွန်တော်ကမြို့ကြီးတွေကိုကြိုက်တယ် big city ဆိုတော့မြို့ကြီးတယ် now your English is good အဲ့တော့မင်းအင်္ဂလိပ်စာကောင်းတယ်တဲ့ you speak very well မင်းကောင်းစွာ very well ဆိုတော့ကောင်းမွန်စွာပေါ့အဲ့တော့မင်း speak စကားပြောအရင်ကောင်းတယ်ဒါမျိုးပေါ့ speaking မှာတိုးတက်လာတယ်ပေါ့ဒါကိုပြောချင်တာ now Tom works very hard Tom ကအလုပ်အရင်ကြိုးစားတယ်ပေါ့ work hard ဆိုတာအလုပ်ကြိုးစားတာ very ဆိုတော့အရင်အလုပ်ကြိုးစားတယ် he starts သူကစတယ် at 7:30 9နာရီခွဲအလုပ်စတယ် and ပြီးတော့ finishes at 8 at night အဲ့တော့ည8နာရီမှပြီးရ now the earth goes around the sun ကဘာကြီးကနေကိုလှည့်ပတ်တယ်ဒါအများအားမှန်ကန်နေတဲ့အရာကန we do a lot of different things in our free time အဲ့တော့ we do ကျွန်တော်တို့ကလှုပ်လေလှုပ်ထရှိတယ် a lot of different things တဲ့မတူညီတဲ့အရာဝတ္ထုတွေအများကြီးအရာတွေပေါ့နော် in our free time ကျွန်တော်တို့ရဲ့အားလက်ချိန်မှာမတူညီတဲ့အရာတွေအများကြီးကျွန်တော်တို့ကလှုပ်လေလှုပ်ထရှိတယ်it costs a lot of money it costs ဆိုတော့ကုန်ကြမယ်လို့ပြောတာ it ကိုဒီနေရာမှာဘာသာပြန်စရာမလိုဘူးเนาะကုန်ကြမယ် a lot of money ပတ်စံအများကြီးကုန်ကြမယ် to build a hospital အဲ့တော့ဆေးရုံဆောက်မယ်ဆိုရင်เนาะပတ်စံတွေအများကြီးကုန်ကြမယ်ဒီလိုပဲအိမ်တစ်လုံးဆောက်မယ်ဆိုရင်လည်းပတ်စံတွေအများကြီးကုန်ကြမယ်ဒါမျိုးပေါ့ကဲနောက် CO ကြည့်အောင် always အမြဲတမ်း never ဒါဆို 0% လုံးဝ usually များသောအားဖြင့် sometimes တစ်ခါတလေစိတ်ကူးပေါက်မှလောက်တာဟုတ်ပြီနော်အဲ့တော့ဒီဟာတွေနဲ့တွဲပြီးတော့ present simple present ကိုလည်းကျွန်တော်တို့ကသုံးတယ်ပေါ့နော် present simple ပဲပြော simple present ပဲပြောအတူတူပဲဟုတ်ပြီနော်အဲ့တော့ Sue တဲ့ always gets to work early Sue က always အမြဲတမ်း gets to work ဆိုတော့အလုပ်ကိုအစောအမြဲတမ်းပေါ့နော် early ဆိုစောစောရောက်လေရှိတယ်အဲ့မှာ not မရေးရဘူးတဲ့ Sue gets always ဆိုပြီးတော့ပြောင်းပြန်ကြီးမရေးရဘူးNow I never eat breakfast ကျွန်တော်ကဘယ်တော့မှမနက်စာမစားဘူးတဲ့ not မရေးရဘူးတဲ့ I eat never ဆိုပြီးတော့ပြောင်းပြန်မရေးရဘူးဒီမှာကျွန်တော်ဒါလေးနဲ့ကြုံလို့ပြောပြရနော်အဲ့မနက်စာကိုမစားဘဲနေတာမကောင်းပါဘူးเนาะမနက်စာကိုစားပြရတယ်ကျွန်တော်တို့မနက်စာကိုစားတဲ့အခါမျိုးမှာကျွန်တော်တို့ရဲ့ brain development ကိုဖြစ်စေတယ် physical ပြောင်းလဲမှုကိုဖြစ်စေတယ်မနက်စာမစားဘဲအလုပ်လုပ်တဲ့အခါမှာလူကညင်းငွေတယ်ဥပမာနှုံးနေတယ်စသည်ဖြင့်ဒါမျိုးဖြစ်တယ်လမ်းဆန်းမှုတိတ်မရှိနေဘူးပြီးတော့အစာအိမ်ကကျွန်တော်တို့နေပေါ့နော်ဒီအစာအိမ်မှာဆိုရင်ကျွန်တော်တို့ကဥပမာည12နာရီထားပါတော့12နာရီအိတ်တယ်ပဲဆိုပါတော့နော်မနက်9နာရီထားတယ်ပေါ့နော်အဲ့တော့ကျွန်တော်က12နာရီကနေပြီးတော့9နာရီမှာကျွန်တော်တို့ရဲ့ bike ထဲမှာဘာမှမရှိနေဘူးပေါ့နော်စနစ်ကလည်း9တိတော့9နာရီလုံးကျွန်တော်တို့ bike ထဲမှာဘာမှမရှိနေအဲ့တော့ကျွန်တော်တို့နိုးလာတဲ့ခါမျိုးမှာကျွန်တော်တို့ရဲ့အစာအိမ်ကနေပြီးတော့ acid ဓာတ်တွေပေါ့နော်ဒီဖတ်တယ်အဲ့တော့ကျွန်တော်တို့ကအစာမထည့်ဘူးအရေပဲတောက်မယ်ဆိုရင်ကျွန်တော်တို့ကကြာလာရင်အစာအိမ်အောင့်တာမျိုးဒါမျိုးဖြစ်နိုင်တယ်အဲ့ထက်ပိုဆိုရင်တော့အစာအိမ်ကင်ဆာတို့ပါလို့နော်ဒါမျိုးတွေဖြစ်နိုင်တယ်နောက် brain ကိုလည်းထိခိုက်နိုင်တယ်အဲ့တော့မနက်စာကိုများများစားတဲ့လူက brain ပိုကောင်းတယ်ပေါ့နော် brain အလုပ်ပိုပြီးတော့လုပ်တယ်အဲ့တော့မနက်စာမစားတာကမကောင်းဘူးပေါ့နော်မနက်စာကိုစားပေးသေးတယ်ဒါတော့ကျွန်တော်ကအကြံပေးတာပါကျွန်တော်ကိုယ်တိုင်လည်းမနက်စာကိုအပြည့်အဝစားတယ်အားရှိတဲ့ဟာမျိုးပေါ့နော်ဒါမျိုးကိုစားပေးရတယ်ခွန်အားဖြစ်မဲ့ဟာမျိုးဒီလိုမျိုးအစားအစာတွေကိုရွေးပြီးတော့စားပေးရတယ်မနက်စာလုံးဝမစားဘဲနေတာမျိုးလည်းမလုပ်သင့်ဘူးနောက်မနက်အစာတစ်ခုမဝင်ဘဲနဲ့ဟိုမှာ coffee လေးပဲတောက်လိုက်တာမျိုးလက်ဖေးလေးပဲတောက်လိုက်တာမျိုးဒါမျိုးလည်းမလုပ်သင့်ဘူးလက်ဖေးတောက်မယ်ဆိုကျွန်တော်တို့ကအစာမရှိဘူးဆိုရင်လေအောင်တာမျိုးဘိုင်းအောင်တာမျိုးဒါမျိုးဖြစ်နိုင်တယ်ဒါကြောင့်မနက်စာစားပေးဖို့လိုတယ်ပေါ့နော်ကျွန်တော်တို့ physical တိုးတက်ဖို့အတွက်ရယ်နောက် brain development အတွက်ဟုတ်နော်အုံနောက်ဖွံ့ဖြိုးတိုးတက်ဖို့အတွက်ရယ်ဒီအစာစားပေးဖို့လိုအပ်တယ်ပေါ့နော်ဒါတော့ကျွန်တော်ကိုတိတ်ပေါ့နော်ကဲအစာမစားဘူးဆိုရင်ကျွန်တော်တို့ကဘာဖြစ်မလဲဆိုတော့ brain နဲ့ပတ်သက်တဲ့အရာတွေလည်းဖြစ်နိုင်တယ်အဲ့တော့ brain ထိသွားရဆိုရင်ကျွန်တော်တို့က control တွေအကုန်လုံးလွတ်ကုန်အောင်အဲ့တော့ control တွေလွတ်ကုန်လုံးမှလက်တွေလှုပ်မရခြေထောက်တွေလှုပ်မရနော်စဉ်းစားလို့မရဥမာတစ်မျိုးစဉ်းစားလိုက်ပြီးတော့ပါးစပ်ကထွက်တာတစ်မျိုးစသည်ဖြင့်ဒါမျိုးတွေကြုံတွေ့နိုင်တယ်အဲ့တော့ brain ကိုထိခိုက်စေပေါ့နော်အဲ့ထက်ပိုဆိုတာကတော့အုံနှောက်နဲ့ပတ်သက်တဲ့ကင်ဆာရောဂါလည်းပိုပြီးတော့ဖြစ်နိုင်တယ်အဲ့တော့ဒါကြီးဖြစ်ပြီဆိုရင်ကျွန်တော်တို့ကင်ဆာလို့သိလိုက်တဲ့အချိန်မှာနောက်ကျသွားပြီပေါ့နော်တချို့လည်းမှီပါတယ်ဒါပေမဲ့များသောအားဖြင့်တော့နောက်ကျတာများတယ်ပေါ့နော်အဲ့တော့မနက်စာစားဖို့ကျွန်တော်ကတော့တိုက်တွန်းခြင်းနဲ့အကြံပေးခြင်းနဲ့ဟုတ်ပြီနော်ကဲတော့ဆက်ကြည့်အောင် we often sleep late on weekend we often ကျွန်တော်တို့ကမကြာခဏဆိုလို့ sleep late
နောက်ကြမှာအိယာဝင်လေးရှိတယ်ဗောနော် on weekend စနေတနင်္ဂနွေ weekend ဆိုတာကျွန်တော်ကတော့စနေတနင်္ဂနွေလို့ပဲပြောလိုက်ပြီနော်စနေတနင်္ဂနွေတိုင်းမှာကျွန်တော်တို့ကများမကြာခဏဆိုလို့အိယာဝင်တာနောက်ကြလေးရှိတယ် Now Mark usually plays tennis on Sunday Mark က usually များသောအားဖြင့် plays tennis တင်းနစ်ကစားလေးရှိတယ်ဗောနော် on Sundays အဲ့မှာ Sunday မှာ s ပါတယ် Sunday မှာ s ပါတယ်ဆိုရင်ဒါတနင်္ဂနွေနေ့တိုင်းလို့ပြောတာ Sundays ဆိုတာက every Sunday နဲ့အတူတူပဲဟုတ်ပြီနော်အဲ့တော့များသောအားဖြင့် Mark ကတနင်္ဂနွေနေ့တွေမှာတန်းနေကစားလေးရှိတယ် I sometimes walk to work ဟုတ်ပြီနော်ကျွန်တော်က sometimes တခါလေ walk လမ်းလျှောက်တယ် to walk အလုပ်ကိုလမ်းလျှောက်သွားလေးရှိတယ် but ဒါပေမဲ့ not very often မကြာခဏဆိုလို့မဟုတ်ဘူးပေါ့ဒီရှိနားလိမ့်မယ်နော်